အခု Iris ကဒီနေ့ဟောက်မှာအရန်ရောင်းရတဲ့လူကြိုက်အရန်များတဲ့ customer တွေအရန်ကြိုက်ကြတဲ့ခင်းတွေနဲ့ဟိုမီနီနဲ့မိတ်ဆက်ပေးတင်ပါတယ်ပထမဦးဆုံးဒီထိုင်းစိန်စက်ကင်လေးနဲ့မိတ်ဆက်ပေးတင်ပါတယ်ဒါလေးကတော့ထိုင်းစိန်စက်ကင်လေးပါရှင်ဒီအားကြတော့ဘာလို့ထိုင်းစိန်စက်ကင်လို့ပြီးရဲဆိုတော့ထိုင်းရည်နဲ့တေချာလေးနှက်ပြီးတော့တ냐အနည်းဆုံးတ냐ပေါ့နော်အဲ့ဒီနဲ့နှက်ပြီးတော့ဒီအားလောက်ထားတဲ့ထိုင်းစိန်စက်ကင်လေးပါထိုင်းစတိုင်ကိုပြင်ထားပေးပါတယ်ပြီးတော့ဒါတော်တော်များများသိကြတဲ့ငါးစားအောင်ပြင်ပေါ့နော်ဒီဟာလေးကတော့ငါးစားအောင်ပြင်လေးပါဒီငါးစားအောင်ပြင်လည်းထိုင်းစတိုင်လေးနဲ့ပြင်ထားပေးပါတယ်ဒီကဟောက်လာတဲ့တော်တော်များများအရင်စိုက်တဲ့ငါးစားအောင်ပြင်လေးပါရှင်ပြီးတော့ဒီဟာကြတော့ချိုင်းရင်နဲ့လိုက်ခတ်တဲ့ဟိုအပေါ့နော်ဒီကအမီးလေးအတွက်ကိုဒါဝက်နေတခန်းလေးပါရှင်ဒီဝတ်သားလေးကိုကြတော့လေတကယ်ကိုသူ့ရဲ့ဟိုတခြားလေးနေထားပြီးတော့2ရက်3ရက်လောက်ကိုနေထိုင်ပြီးတော့တခြားလေးလုပ်ပေးထားတဲ့ဝက်နေတခန်းလေးပါရှင်ဒါလေးကကြတော့ဗာလေးလဲဆိုတော့ပြောနေတာပါလို့ပြောတာလေဒါလေးကဗာလေးလဲဆိုတော့ကော်ပီနဲ့ပြိုင်ကြော်တာဒီကော်ပီနဲ့ပြိုင်ကြော်တာကြတော့လေဒီရိုးကြော်တာမဟုတ်ပဲနဲ့ထိုင်းစတိုင်လေးကိုဒီထိုင်းမှာလည်းအရန်ဒီတိုင်များတယ်ဒီမီရဟောက်မှာလည်းအရန်ဒီတိုင်များတယ်ထိုင်းစတိုင်ကော်ပီနဲ့ပြိုင်ကြော်လေးပါဘော်ငံလို့လည်းခေါ်ပါတယ်ပြင်ချမ်းရည်နဲ့အရန်မိကြတဲ့လိုက်ဟိုအများတန်းအကြောင်းတွက်နေတဲ့ဘုံစိတ်ကြော်လေးပါဒီဘုံစိတ်ကြော်ကိုလည်းဒီတခြားအရသာနဲ့မတူအောင်ပေါ့နော်ကျွတ်ကျွတ်လေးပါလေးနဲ့ဖြစ်အောင်ဒီများတခြားဆိုင်မှာမရတဲ့အရသာလေးနဲ့ဒါကြော်ထားပေးပါတယ်ဟိုထိုင်းဆိုင်ဖြစ်တဲ့အတွက်မဖြစ်တဲ့နေပါတဲ့ဟိုတင်မောတီထောင်းတို့ကြောင်းမှုထောင်းအဲ့လိုအများကြီးရှိတာပေါ့နော်ဒီထဲကနေမှမိတ်ဆက်ပေးခြင်းရတော့စစ်ဖက်ထောင်းလေးပါဒီစစ်ဖက်ထောင်းလေးကိုလည်းထိုင်းဆိုင်လေးနဲ့တခြားလေးကောင်းကောင်းပေးပါတယ်လို့ဒီစစ်ဖက်လေးပေါ့နော်ပြီးတော့နောက်တစ်ခုရှိသေးတယ်ဟိုအရင်တောင်းမှကြတော့ဒီမှာဟိုကြက်တုံရန်တို့တုံရန်တို့နောက်မျိုးလေးရှိတယ်ဒါပေမဲ့ဒီထဲမှာအရင်ရောင်းရတဲ့ဟာပေါ့နော်ဟင်းရည်လေးဒီဟင်းရည်ကကြတော့ဟိုမရတဲ့ဓမ္မတော့ချက်လို့ခေါ်ပါတယ်ဒီဟင်းရည်လေးကကြတော့ဒီထိုင်းတောင်ပိုင်းရဲ့အရသာလေးအခြေခံပြီးတော့လုပ်ထားတဲ့ဒီလည်းဟောက်မှာအရင်ရောင်းရတဲ့ဟင်းရည်တစ်မျိုးပါရှင်ပြီးတော့မဖြစ်မနေမိတ်ဆက်ပေးရမယ်ဟာတော့ဒီရာသီစာလေးပေါ့နော်ရာသီမှာပေါ်တဲ့အရန်ရောင်းရတဲ့ဒီချမ်းရည်လေးပါဒီရေခဲလေးနဲ့တေချာလေးစိန်ထားတယ်ပြီးတော့ဒီပက်ပက်လေးမှာလေးတောက်တဲ့ချိန်မှာအေးလေးဖြောင်းနေဒီခဲလေးနဲ့ရိုက်ထားပါတယ်ပြီးတော့ဆိုင်လာတဲ့လူတွေရမ်းပြီးတဲ့တစ်ဖက်ထားချမ်းရည်နဲ့ဒီလေးရတဲ့တော့ပေးပြီးတော့လည်းလက်ဖက်ပေါ်နဲ့လက်ဖက်ကကြတော့ဒီလည်းဟောင်းမှာအရန်ကြိုက်များနေတဲ့လက်ဖက်ထောင်းလေးအားလုံးနဲ့တိုက်ဖြစ်ပြီလားတော့ Iris ကအများတန်းဟိုတောက်ကန်နေတာတက်တက်လို့စားတာပေါ့နော်အဲ့တော့ချက်ကအင်းနဲ့တခုခုလေးထူဆန်းအောင်ဆိုတော့ဒီအာလူကချစ်ပြီးတော့မရောမြင့်လေးနဲ့တော့လုပ်ပေးလိုက်တာအဲ့ဒါကိုဆိုင်နဲ့ဟဲလုံးဖြတ်တိုင်းနဲ့ပြီးလဲဆိုတော့အာလူဖြတ်တိုက်ဆိုတော့ပြေးဖြစ်သွားတာပါဒီမရောမြင့်ကိုလည်းဟိုသုံးလေးမျိုးလေးနဲ့ရောထားပြီးတော့ပေါ့နော်ဘယ်မှမရနိုင်တဲ့အရာတာလေးဒီအာလူဖြတ်တိုက်ကတော့ဒီရောက်တဲ့လူတွေကမဖြစ်မနေမှာစားတဲ့မီနူးလေးတစ်ခုဖြစ်သွားတာပေါ့နော်ဆိုင်နဲ့လက်ဆောင်ပထမတော့ Iris ကအရင်စားတယ်ပြီးတော့လက်ဆောင်ပေးနဲ့လာတဲ့ customer တွေရောင်းမှလားဆိုရင်ရောင်းဖြစ်သွားတဲ့မီနူးလေးပေါ့ကြာလေဒီလိုမျိုးဆိုင်လေးဖြစ်တဲ့အဓိကအကြောင်းလေးကကြာလို့မျိုးစိတ်ကူးကြောင့်ဒီလိုမျိုးကောင်းတယ်လေးခေါ်တယ်ဒီဆိုင်လေးကကြတော့ကိုဗစ်ကနေစပြောမှာပေါ့နော်ဒီဆိုင်ကိုပြထားတာရမ်းကြာပြီ Iris ကဒီဟောင်းတော့မှအများနဲ့တရားလာထိုင်တော့အဲ့ကြတော့လေများမြောက်ဒီဆိုင်ဒီချန်ရှက်နေဖြစ်သွားတာငါတို့ဆိုင်ရပြထားတာကြာပြီပေါ့နော်ဆိုတော့လေများမြောက်တန်ရှင်းလုပ်နေပြီးတော့ကိုဗစ်ကာလမှာသွားကြနေရမရှိတော့ကိုနဲ့တက်တဲ့လူပညာရှင်တွေနဲ့ဒီမှာ line နဲ့ချက်ကြတောက်ကြရင်လည်းအဲ့ဟာစားကြတောက်ကြနေတော့အဲ့ဒီမှာမရည်ရွယ်ပဲနဲ့ဖွင့်ဖြစ်သွားတယ်ပြီးတော့အမျိုးသားဟဲ့ဒီတိုင်းနေမဲ့တူတော့ဒီကိုတွေကြတော့ဒီထိုင်းအရာတောက်ကြိုက်တဲ့အတွက်ဆိုတော့ထိုင်းစားစားလေးဖွင့်မယ်ဆိုပြီးတော့မရည်ရွယ်မမျှော်မှန်းမဲနဲ့ဖွင့်ဖြစ်သွားတာပေါ့ဟိုပထမဆုံးဆိုင်ဆောက်ခွင့်ကစားပေါ့နော်ဟိုဒီငါဒီဟာလေးကိုဖွင့်လိုက်ရင်အဆင်ပြေပါမလားစိုးရင်စိတ်လေးရှိရပေါ့နော်ပြီးတော့ဒီတော်တော်များများ Iris ကိုမေ့နေကြပြီလဲကိုကထင်ထားတာလေနော်ဒါပေမဲ့မထင်မှတ်မရည်ရွယ်ပဲနဲ့ဒီဆိုင်ဖွင့်ပြီးတော့ဒီချစ်တဲ့မီဒီယာသမားတွေကလည်းလာကူပြီးတော့ပံ့ပိုးပေးတယ်အဲ့မီဒီယာရဲ့ကျေးဇူးကြောင့်ဒီဟာ Iris လေးပြေဝက်ဒီဆိုင်လေးဖွင့်နေဆိုပြီးတော့တော်တော်များများရောက်လာကြတယ်အဲ့မှာဟဲ Iris ဆိုသတိရကြပြန်ပြီးတော့မှတ်မိတယ်သတိရကြတယ်ပဲအဲ့အတွက်ကိုအရန်နဲ့ဟိုကျေးဇူးနဲ့ကျေးဇူးလည်းတင်တယ်ဟာပထမဆုံးကြတော့ဟိုမီဒီယာတွေကျေးဇူးတင်တာပေါ့နော်။ဘာလို့မီဒီယာတွေကမမေ့မလျှော့ပဲနဲ့ Iris လေးပြေဦးကဒီမှာလှည့်ကူးမှာပေါ့နော်။မီဒီယာ house ဆိုတဲ့စားတောက်ဆိုင်လေးဖွင့်နေဆိုပြီးတော့တကူးတကလာပြီးအချိန်ပေးကြတယ်။အဲ့တော့ကိုတော်တော်များများသိသွားတယ်။အဲ့တော့အရန်ပျော်တယ်။ဘာလို့ Iris ကိုဘယ်သူမှမမှတ်မိတော့ဘူးထင်တယ်ဟဲ့ငါအောင်မြင်မမလားဒီဆိုင်လေးကအဆင်ပြေပါမလားအဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးနဲ့လုံနေတဲ့ချိန်မှာဆိုင်လိုလာကြတော့အဲ့ဟဲ့အမ Iris ကိုချစ်လို့လာတာနော်။သမီးရဲ့သမီးကိုချစ်လို့လာတာနော်။တချို့ဆိုတော်တော်ဝေးရနေဟိုကြားထိရှိရ။သမီး
လေးဒါသမီးလေးကိုတွေ့ချင်လို့ဆိုင်ကိုလာကြအောင်တော့ဆိုအရန်လဲပီတိဖြစ်တယ်ဟိုဆက်ဆချင်းတော့ကြတော့ကြချင်းဆိုတော့လေဟိုမျက်ရည်တောင်ဝဲတယ်အော်ငါ့ကိုမမေ့ကြပါလားဆိုတော့လေတော်တော်ဟိုပြော့တယ်ဟာဟုတ်မယ်တင်တယ်နံပါတ်1ကတော့ပထမကျတော့ဒီဟွာပေါ့နော်အကုန်လုံးအဖက်ဖက်ကဝိုင်းဝန်းကြိုးစားမှုကြောင့်ပေါ့နော်နံပါတ်1ကကျတော့ဒီ Iris လေးပြေဦးဖွင့်တာမလို့ဆိုတော့ပထမဆုံးလာကြတယ်ပြီးရင်ဒါ Iris ကိုချစ်တဲ့စိတ်နဲ့လာကြတယ်နံပါတ်2ကကျတော့ဆိုင်ရဲ့အရသာပေါ့နော်အရသာဒီအစားတောက်တွေကောင်းလို့လာကြတယ်တတိယကျတော့ဒီ service ပိုင်းပေါ့နော်အကုန်လုံးအဖက်ဖက်အဆင်ပြေမှလာကြတာပေါ့နော်အမဆိုင်ရကလေးတွေလည်းအမြဲပြောပါတယ်လာတဲ့လူတွေအကုန်လုံးကငါ့ကိုချစ်လို့လာကြတာအဲ့တော့ငါတို့က service ပိုင်းရောအရသာပိုင်းရောတေချာယူဆိုင်မှာဖြစ်မယ်ဆိုပြီးတော့ဟာဆိုင် decoration နဲ့အကုန်လုံးကြတော့အမျိုးသားရဲ့စိတ်ကူးပေါ့နော် Iris တို့ကကြတော့ဘန်ကောက်မှာအနေများတဲ့အတွက်ဖွင့်တာလဲထိုင်းအစားအစာဖြစ်တဲ့ခါကျထိုင်းအငွေသက်လည်းဖြစ်အောင်ပြီးတော့ဒီမှာကြတော့ဟိုဒီရန်ကုန်နဲ့နည်းနည်းလေး45မိနစ်လောက်သွားတဲ့နေရာလေးဖြစ်တောသဘာဝအရသာလေးရအောင်ပေါ့နော်အဲဆိုဘန်ဂလိုလေးနဲ့လုပ်တယ်ဒီ decoration နဲ့အကုန်လုံးကြအမျိုးသားဒီလိုလိုချင်တယ်သူပြောတယ်အဲ့ဒါကို Iris ကအကောင့်ထဲပုံပေးရတာဟာအဓိကတော့အများတန်းဟို Iris တို့အများပြောနေတာပေါ့နော် customer ကိုအဓိကဟိုကိုကသူတို့စိတ်ကျဉ်တဲ့မှုပေးစေခြင်းနဲ့ရည်ရွယ်ချက်ပေါ့နော်ဘာလို့ဆိုတော့ Iris ဆိုင်ကိုလာတာနဲ့45မိနစ်လောက်မောင်းရတယ်နံပါတ်1ချက်ကသူတို့မှာစီကုံနဲ့အချိန်ပေးရတယ်အဲ့ဒီဟာတွေအကုန်လုံးကိုလာပြီးတော့ဒီမီလီယံဟောက်ကိုရောက်လာပြီးတော့ vibe တစ်ခုလေးမှမရဘူးဆိုတာအဆင်မပြေအဲ့အတွက်ကိုကတော့အများတန်းစမ်းသစ်နေတဲ့2လတစ်ခါ3လတစ်ခါအဲ့လိုမျိုးနဲ့စူးစမ်းနေရပါဟာအဓိကဒီစားဖွင့်ပြီဆိုတာနဲ့ထိုင်းက chef ကိုခေါ်တယ်ပြီးဒီကကိုစီယာ chef နဲ့လည်းတွဲပြီးတော့တင်ခိုင်းတယ်ပေါ့နော်ပြီးတော့အမှန်တမ်းပြောပြ Iris ကပထမဆုံးကဟွာပေါ့ဘယ်လိုပြောမလဲဒီဟင်းချက်တာလုံးဝဝါသနာမပေါအောင်ဒါပေမဲ့ကိုစီလာတဲ့ဧည့်သည်တွေကဟာ Iris သမီးကိုချစ်လို့အဲ့ကြောင့်ငါ့ကိုချစ်တဲ့လူတွေအတွက်ငါတခုခုလုံးဝမှာဖြစ်မယ်ဆိုပြီးတော့ဒီဟာကိုလုံးဝစိတ်ညစ်ပြီးတော့လောက်တာပေါ့နော်ပြီးတော့ကိုကဘယ်လောက်ထိအမျိုးသားကိုကဘယ်လောက်ထိဟိုစူးစမ်းထားလဲဆိုရင်ဒီအထောင်းဆိုရင်လည်း Iris ရှိတဲ့ချိန်မှာ Iris ကိုယ်တိုင်ထောင်းတယ်ပြီးတော့အထောင်းကြတော့လေဒီဘန်ကောက်မှာနှစ်တိုင်းဒီပထမဆုရတဲ့ဆိုင်ကဒီဆရာစီမှာတေချာအချိန်ပေးပြီးတော့တင်ခဲ့တယ်ပေါ့နော်ဟုတ်ဝါသနာပါသွားတယ်ဘာလို့ဟိုဝါသနာမပေါဒါမဲ့ဝါသနာကိုလှုပ်လိုက်တဲ့အရာလေးကိုစားသုံးသူတွေကဟဲ့သမီးရဲ့စားကောင်းလိုက်တာဆိုအဲ့ပီတီနဲ့လေအရန်ပျော်ပြီးတော့အခုကိုယ်တိုင်နေရတကောင်ဝင်ပါတယ်အကုန်လုံးကိုလေးလာတဲ့ဟိုတယောက်ယောက်နေမကောင်းတာမှကိုလုံနိုင်တဲ့အနေထားရှိအောင်လို့အဲ့လိုမျိုးအကုန်လုပ်တယ်ဟာကိုရန်ကုန်ကြုံတဲ့ချိန်တွေတချို့ customer ဖုန်းနံပါတ်တွေယူထားတာရှိရဲ့ပြီးဒီနေ့တော့ရန်ကုန်လာမဲ့အစီအစဉ်ရှိရဲ့အဲ့လိုမျိုးဆိုတော့သူတို့အတွက်ဒီအဓိကထမ်းရည်ပေါ့ပြီးရင်ဒီငါးဆောင်အောင်ကင်အဲ့လိုမျိုးဆိုတော့သွားနေပို့ပေးတာရှိရဲ့ပြီးတော့ဒီလှဲကူအနီးတစ်ဝိုက်ကိုကြတော့ deliver free နဲ့ပေါ့နော်အဲ့လိုမျိုးနဲ့အကုန်ပို့ပေးတယ်ဟုတ်တိုင်ကအမှန်တိုင်းပြောပြရင်လုံးဝငွေကြေးကိုအဓိကထားပြီးတော့လုံးဝလောက်တာမဟုတ်ပါဘူး။ဘာလို့ဆိုကိုဆိုင်ဆောက်ဖွင့်ကြတဲ့နဲ့လာတဲ့ customer တွေသိမှာပါ။ဘာလို့ဆိုကိုကပတ်စံပဲကြည့်ရဲဆိုရင်ဒီဆိုင်တွေဒီလိုဒီခေတ်ကာလမှာပြင်စရာအကြောင်းလုံးဝမရှိဘူး။အဲ့တော့ငွေကြေးထက်ဆိုင်ရင်ကိုရဲ့ရည်ရွယ်ချက်ကဒီမီလီယံဟောက်ကိုဝင်လာတာနဲ့ကိုအမျိုးအိမ်ကိုအတိအိမ်ကိုဝင်ပြီးတော့ကိုဆွေမျိုးအိမ်ဝင်တဲ့အနေအထားမျိုးဖြစ်အောင်ပေါ့နော်။နှွေးထွေးတဲ့အရာမြစ်တာတွေရအောင်လို့စူးစမ်းထားတယ်ငွေကြေးအဓိကမဟုတ်ငွေကြေးနဲ့တွေ့တော့ဝက်ကွယ်ရစရာမရှိဒါမဲ့ခုနပြောသလိုအရန်မောတယ်အရန်ပင်ပန်းတယ်ဒါမဲ့ဧည့်သည်တွေကလာတဲ့ချိန်ရဲ့ဟဲ့သမီးရဲ့စားကောင်းလိုက်တာတခါလေးကြာရင်တော့ကိုလည်းလူပဲဆိုတော့အရန်ပင်ပန်းတယ်စိတ်တကြတဲ့ချိန်ရှိရဲ့ပိတ်ပစ်ချင်တယ်ပိတ်ပစ်ချင်တယ်ဒါမဲ့အဲလာပြီးတော့ဟဲ့သမီးရဲ့မပိတ်ပါနဲ့အရသာလေးကအရန်ကောင်းတာတကူးတကလာရတယ်ဆိုအဲ့ PT တွေနဲ့အားရှိပြီးတော့မပိတ်ဖြစ်တော့တချို့တော်ဆိုင်စောက်ဖွင့်ခါစားကြုံရတဲ့စကားတစ်ခွန်းရှိရပေါ့နော်အနုပညာရှင်တွေကတခြားစီးပွားလုပ်ရင်ဘယ်တော့မှရရှိမမြဲပါဘူးဆိုတဲ့စကားလေးကိုရှိရအဲ့တော့ကိုကအဲ့စကားအဖြစ်မခံခြင်းအဲ့တော့အခုဆိုင်ထားဖွင့်တာဆိုရင်4နှစ်ကျော်ဖြစ်သွားပြီပြီးတော့အမျိုးသားကျေးဇူးတင်ရမှာပေါ့ညီမအနေနဲ့စိတ်တမကြနဲ့အကိုနောက်ကနေရက်တီပေးမယ်အကိုနောက်ကနေပံ့ပိုးပေးမယ်ဆိုပြီးတော့သူ့ရဲ့ပံ့ပိုးမှုသူနောက်ကနေဒီကူညီပေးမှုနဲ့ပေါ့နော်ဒီဆိုင်ကိုရက်တီရအဲ့တော့ခုနပြောသလိုကုန်စည်နှုန်းအရန်တက်တဲ့ချိန်မှာပြီးတော့ဟင်း ingredient တွေအကုန်လုံးကဘန်ကောက်ကနေယူထားတာဖြစ်တဲ့အတွက်ဗတ်ဈေးတွေတက်တဲ့ချိန်မှာကိုကဒီမှာအရန်ထီရဒါမဲ့လုံးဝပဲဟိုအကောင်းအောင်ပဲကိုကစူးစမ်းတဲ့အတွက်ဟိုငွေကြေးမကြည့်ဘူးခုနပီတီပေါ့နော်ကိုစီလာလို့ဟာအရန်ကောင်းတယ်ဆိုင်ပြင်စင်တွေပြောင်းသွားတယ်အဲ့လိုမျိုးနဲ့အဲ့ပီတီနဲ့ပဲအားယူပြီးရက်တီနေတာတချို့ကြတော့လဲဟိုတရုတ်ဆောင်မင်းသမီးဆိုပြီးတော့အထင်သေးပြီးတော့နင်းလဲတစ်နှစ်လောက်နဲ့ဆိုသွားမှာပဲအမှန်တိုင်းပြောပြရင်အဲ့စကားလေးကိုဟိုခံပြင်းတယ်ခံပြင်းတော့အဓိကတော့ခုနပြောသလိုနောက်ကနေအမျိုးသားပံ့ပိုးပေးတဲ့အတွက်ကိုရက်တီနိုင်တယ်ပေါ့နော်ဟာဟိုဒီဆိုင်မီလီယံဟောက်စ်ကိုပေါ့နော်ထိုင်းအရသာစစ်စစ်လေးစားခြင်းနေဆိုရင်မီလီယံဟောက်ကိုအချိန်ပေးပြီးတော့လာခဲ့ပေးပါလို့ပြီးတော့ဒီမှာဟို
တော်များများကြိုက်ကြတယ်ထိုင်းရည်ဆိုလည်းထိုင်းရည်စစ်လေးကိုအတက်နိုင်ဆုံးလေးဟိုလှုပ်ထားတယ်ပေါ့နော်ထိုင်းရည်လေးတောက်ချင်တယ်ဆိုရင်လည်းမီလီယံဟောက်ကိုလာခဲ့ဖို့ပိတ်ခေါ်ပါတယ်ပြီးတော့ Iris ကိုရိုင်းလည်းဆိုင်မှာဒီခကြီးမသွားဖြစ်တဲ့ချိန်တွေဆို24နာရီဒီမှာပဲရှိပါတယ်လို့ဟုတ်အရင်ငယ်တုန်းကကြောတော့ခုနပြောသလိုငယ်နေတဲ့ချိန်ဆိုတော့ဟိုအဲ့ကာလာတော့အရန်ပျော်တယ်ပေါ့နော်အရန်ရိုက်ရတယ်ဟောကိုမပိုင်မဖြစ်အဲ့လိုမျိုးအနေထားလေးတွေ VCD မှာဖြစ်ခဲ့တော့အရန်ပျော်ခဲ့တယ်ပေါ့နော်ဟုတ်ပြန်လုံးချင်တာကြတော့နောင်နာတော့မဟုတ်ပါတော့ကိုပြင်လို့ရရင်ပြန်ပြင်ချင်တဲ့အရာရှိရပါတော့အဲ့ဒါပါလဲဆိုတော့ဟိုအဆိုတင်ရပေါ့နော်ကိုထွန်းအိမ်တင်စီမှာအဲ့တော့ကတင်ခဲ့တယ်ဒါပေမဲ့ငယ်တဲ့ချိန်ဆိုတော့ဟဲ့ဒါမလိုပါဘူးဆိုပြီးတော့ဒီမှာအချိန်ပေးပြီးတော့မလုပ်ခဲ့ဘူးအဲ့ကာလာလေးတော့ပြန်လုပ်ချင်ပြင်လို့ရတယ်ဆိုတော့အဲ့ဟာလေးတော့ပြန်လုပ်ချင်တယ်ဟုတ်အိမ်မှာတပတ်လောက်သွားတင်တယ်သွားတင်ပြီးတော့ခုနပြောသလိုဒီတချင်းဆိုတာအလောက်မှအရေးမကြီးတာပေါ့နော်တချင်းဆိုတာလွယ်လေးဆိုပြီးတော့ကိုငယ်တော့ငယ်တဲ့ချိန်မလို့ပေါ့နော်အဲ့ဟာလေးတော့တကယ်မနေ့ကတော့မှပြောဖြစ်နေသေးတယ်အော်လို့အခုချိန်မှာဦးမြတ်ကြီးကရှိကြီးလို့ဟိုပြန်တင်ကျင်လိုက်တာတော့အမတယောက်ကပြောပေးလို့ तू ကလည်းစိတ်ရှိလက်ရှိလေးနဲ့ तू တင်ပေးတယ်ပေါ့နော်ဒါပေမဲ့ခုနပြောတချင်းဆိုတော့များလွယ်လေးဒါပေမဲ့အခုတချင်းဆိုတာအရန်ခက်တယ်လေနော်ငယ်တုန်းကတော့ဆိုရဲတယ်အခုကြီးလာတဲ့ခါကျတော့ဒီတချင်းဆိုတာအရန်ခက်တာပညာသားအရန်ပါတာတည်တဲ့နောက်ပိုင်းလုံးဝမဆိုရဲတော့ဟုတ်ကဲ့ဟာခံစားချက်လေးပြောပြပေးပါဦးအဲ့တော့ကကြတော့ဟိုပါပေါ့နော်တရုတ်ဆောင်နဲ့လူတွေလည်းဟိုရှားနေတဲ့အချိန်ဖြစ်မယ်ထင်တယ်ပြီးတော့လူကလည်းနည်းနည်းအနေကာလာဖြစ်နေတဲ့ချိန်ဆိုတော့ပြီးတော့ဒီနေ့ကနေဟိုဆရာကိုဂျွန်လွင်တို့ပေါ့နော်ဦးမြတ်ခိုင်တို့လည်းကျေးဇူးတင်ပါတယ်ဦးမမောင်ဦးစနိုဝိုင်းတို့ပေါ့နော်ကိုလွင်တို့သူတို့ကတောက်လျှောက်ခေါ်ရိုက်ပေးတဲ့ခါကျတော့ဟိုပြီးတော့ကန်ကောင်းစွာရိုက်တဲ့တခြင်းတိုင်းဥမာပန်းချစ်သူတို့မချစ်နိုင်မနေနိုင်တာလွယ်လို့အိမ်မက်ချစ်သူတို့ယုံလားတို့ပေါ့နော်အဲ့တခြင်းလေးတွေနဲ့လူသိသွားတာပေါ့ဟုတ်ပြန်ထွက်လာတာဟိုဇလန်းတူတူလေးတွေတော့ရိုက်ထားတာရှိရပေါ့နော်ဘာလို့ပြန်ထွက်လာလဲဆိုတော့အနုပညာသွေးကိုဟိုမပြတ်နိုင်တာလည်းပါတယ်တန်ရောစင်မဖြတ်နိုင်ပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ဆိုင်ကိုလာတဲ့ customer တွေပေါ့နော်ဟဲဟိုအရွယ်လေးရှိတုံးလေးအသက်ကတော့ကြီးပြီပေါ့နော်ဒါပေမဲ့အရွယ်လေးရှိတုံးနဲ့ကိုနဲ့လိုက်ဖက်တွေကိုပြန်ရိုက်ပါလားအဲ့လိုမျိုးနဲ့ပြောရင်းနဲ့ဟိုပြန်ရိုက်ချင်တယ်ပြီးတော့အမျိုးသားကြတော့တခါလေးကြာအပြင်သွားရင်ဟဲ Iris review ဆိုရင် तू ကအရန်ပြောတယ်ညီမအောင်သိနေကြပါလားဆိုတော့ तू ကကိုယ်အရန်အောင်ဟိုပြန်ပြီးတော့ပြန်လှုပ်စေခြင်းနဲ့စိတ်ဆန္ဒပေါ့အဲ့အတွက်ကြောင့်ဒီရိုက်ဖြစ်သွားတာလူတိုင်းကကမ်ဘက်ကကြတော့ဟိုပါပေါ့နော်အဓိကလေးဦးကျော်ထူးနဲ့လည်းတွဲကျင်တာပါတယ်ပြီးတော့ driver ကိုတောင်းကလည်းကိုယ့်အကိုလိုဆရာလိုဖြစ်နေတဲ့ခါကျတော့အဲ့တော့ရိုက်ဖြစ်သွားတာဟုတ်ကမ်ဘက်ကကြတော့ဟိုပါပေါ့နော်ဟိုစိုးရိမ်နေဆိုတာ Iris ကအမြဲတမ်းဒီ drama တွေပဲရိုက်တာများတယ်ဗျအခုကျတော့ဒီဟာသားအနေနဲ့ရိုက်တာဖြစ်နေတဲ့အတွက်ဟာသားပညာအရန်နဲ့နေတဲ့အတွက်ကိုလက်ခံထားတဲ့ character မထိမိပါအရန်ကြောက်တယ်ဟုတ်မထင်တာဘူးအဲ့နေ့ကဦးကျော်ထူပြောတဲ့ချိန်မှာ तू ကတော့ဒီတွေ့ချင်းတုန်းကလည်းလေးလေးကပြောတယ်ပေါ့နော်အော်ဒီသမီးတဲ့ငါမင်းသမီးနဲ့တွေ့ရပြီပြောတဲ့ချိန်မှာအော်လေးလေးကကြတော့ဒီတိုင်းလေးပဲပြောတယ်ထင်တာပေါ့နော်ဒါပေမဲ့ तू ကတကယ်ယူဒီအဲ့နေ့ကပြောတဲ့ချိန်မှာဟိုရင်စို့သွားတယ်ဘာလို့ဆိုခုနပြောသလိုကိုလေးစားအားကြတဲ့အမှုပညာရှင်ဘာပဲပြောပေါ့နော်ဒီဝါရင်ပညာရှင်ကပြောတဲ့အတွက်ကိုဟိုဘယ်လိုခေါ်မလဲ PT ဖြစ်တယ်ဟိုမျက်ရည်တောင်ဝဲတယ်ဟိုမျက်ရည်တော့မကြောက်အောင်ထိန်းတာပေါ့နော်ပြီးတော့ကိုရဲ့ခုနပြောသလိုဒီလေးလေးကကြတော့ကိုဒီတရုတ်ဆောင်လို့တတ်မှတ်ပေးထားပါလားဆိုပြီးတော့အားရှိသွားတာပေါ့ဟာမင်းသမီးဆိုပြီးနော်ဟုတ်ကဲ့ဟာဟိုဒီဟိုပေါ့ကိုမြစ်တာအကြောင်းပြန်ဟက်တယ်လို့ခံစားရတာပေါ့နော်ဘာလို့ဆိုလေးလေးနဲ့ကိုတွေးချင်လို့ဟိုတွေးလိုက်တဲ့ပုံမှာငါလေးလေးကိုဟိုအဖြူရောင်မြတ်တာပေးတဲ့အတွက်လေးလေးဆရာနေဒီအဖြူရောင်မြတ်တာပြန်ရတယ်ပေါ့နော်ဆိုတော့ပြောတာပေါ့ဟုတ်ပြီးတော့ခုနပြောသလိုဘာပဲဖြစ်ဖြစ်ဒီဟာကြတော့သူဟိုစင်ပေါ်မှာသူမပြောလဲရတယ်လीနော်ဒါစင်ပေါ်မှာသူပြောတဲ့အတွက်ခုနပြောသလိုတမျိုးချစ်ပေးတန်ဖိုးထားပေးတယ်ပေါ့နော်အဲ့လိုလူရသွင်းသူခံစားရတာပေါ့အခုကြတော့ဟိုပေါ့နော်ဒီပရိသတ်တွေရဲ့ feedback လေးနားထောင်နေတယ်ဟိုအပိုင်းကအခုမှ3ပိုင်းပဲရှိသေးတော့နည်းနည်းတော့ဗာတန်မှတော့တိတ်မကြသေးဘူးပေါ့နော်ပြီးတော့အခုဟာဒီဟို character တစ်ခုတော့လည်းလာပြောထားတာရှိရပေါ့နော်ခုနပြောသလို Iris အသက်အရွယ်နဲ့လိုက်ပြီးတော့ကိုလုံနိုင်မဲ့အနေထားလိုမျိုးပေါ့နော်တခန်းလေးပဲပါဟိုပြိသက်ရင်ထဲမှာကြမ်းမဲ့နေရဘယ်နေရာမဆိုတော့ဟိုလာကန်းလှန်တော့ဟိုပြန်ရိုက်ဖို့စီစဉ်ရှိရဟုတ်လောက်ချင်တယ် event ဆိုလည်းမဖြီးပေးနဲ့လို့တော့ချောင်းမုန်းလည်းမုန်းမလို့ဆိုလမ်းတွေ့ရင်လည်းရိုက်ခံအောင်လားရိုက်ခံအောင်ဆိုအဲ့လိုမျိုးပဲလောက်ချင်တယ်ဘာလို့ဆို Iris တော့ကျတော့အနုပညာအရန်ရိုးသွတ်တဲ့အတွက်လေဘယ် character ပဲဖြစ်ဖြစ်ဟုတ်မပြောလို့မရအောင်လေဟုတ်တယ်လေခုနပြောသူအဆက်ပြတ်သွားတာပါတာပေါ့နော် Iris ကကျတော့ဘန်ကောက်မှာနေများတယ်ဂျားထဲမှာနိုင်ငံသားတွေနည်းနည်းသွားလာတယ်များတဲ့ခါကျတော့အဆက်ပြတ်တယ်ပြီးတော့ဒီဆိုင်ကိုမထင်မှတ်ပဲနဲ့ဒီလိုမျိုးဖွင့်တဲ့ချိန်မှာကိုယ်စီလာတဲ့လူတွေရဲ့အားကြောင့်ဟိုပြန်ရိုက်ချင်တဲ့စိတ်ဖြစ်သွားတာပေါ့ဟုတ်ကဲ့ဟုတ်ရှိပါတယ်အခုလည်းမသေးကြသေးလို့ဇလန်းတွဲတစ်ခုပဲလာပြောထားတာရှိရခုနပြောသလိုတော်တော်လူမုံမဲ့ character ပေါ့နော်အဲ့ဒါလေးကိုတော့
တေချာ confirm ဖြစ်ပြီဆိုတော့ပြောမှာပါလာမှာပေါ့ဟုတ်တယ်တော်တော်ကြီးတွေ့တာနဲ့ပါချခြင်းစိတ်ချက်ဖြစ်အောင်အဲ့ character နဲ့ပြန်လာမှာအဓိကပေါ့နော်ဒီစာနေစင်းညီကိုမောင်နှမတွေအားလုံးမီဒီယာတွေမီဒီယာညီကိုမောင်နှမအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဘာလို့အများတန်းကျေးဇူးတင်စကားပြောလဲဆိုတော့မီဒီယာတွေရဲ့ပံ့ပိုးမှုကြောင့် Iris လေးပြေလူပြန်သိတာပါအဲ့တော့မီဒီယာတွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ပြီးတော့ပရိသတ်တွေအားလုံးကိုလည်းဟိုဒီနေ့ကနေတခုတောင်းဆိုခြင်းတယ်ပေါ့နော် Iris အရင်တုန်းကတယောက်ဆောင်ခဲ့တုန်းကလည်းပရိသတ်တွေရဲ့နှွေးထွေးတဲ့မြတ်တာလေးကိုရခဲ့ပါတယ်လို့အခုဒီတစ်ခါပြန်လာတဲ့ချိန်မှာဒီလူတားရလေးစီးရီးကိုလည်းကြည့်ပြီးတော့ပရိသတ်တွေရဲ့ဒီနှွေးထွေးတဲ့မြတ်တာလေးကိုပြန်လိုချင်ပါတယ်လို့